မင်္ဂလာပါရှင်ကျမတို့ခိုင်ပန်းနူပါဒီဗီယိုမြန်တန်ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါ။စကိုင်းတိုင်းခင်းမြွနယ်တွင်းကကြီးရွာ၄ရွာကိုစကောင်စီတပ်တွေကဝင်ရောက်မိရှို့ဖျက်ဆီးခဲ့တဲ့အတွက်ကြောင့်ဒေသခံပြည်သူတွေနေထိုင်စားသောက်ရေးအတွက်အကူအညီတွေလိုအပ်နေပါတယ်။ဒီသတင်းကိုတော့အောင်ခန့်ကပေးပို့ထားပါတယ်ရှင်။စကောင်စီရဲ့အင်အား150ပါစစ်ကြောင်းကပြီးခဲ့တဲ့ဇန်နဝါရီလကုန်ပိုင်းကစကိုင်းတိုင်းခင်းမြွနယ်ကကြီးရွာ၄ခုမှာရှိတဲ့အင်ဂျီ900နီးပါးကိုမိရှို့ဖျက်ဆီးခဲ့ပါတယ်။အဲ့ဒီလိုမိရှုဖြည့်ဆည်းခဲ့တဲ့အတွက်ဗျိုင်းကြိုင်ရုံစုညောင်မင်းကြီးစုနဲ့မန္တာကြီးရွာကဒေသခံပြည်သူတွေကထွက်ပြေးတိမ်းရောက်ခဲ့ရပြီးလက်ရှိမှာအကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်။သူဆောင်ပြီးတော့လောက်စားတဲ့ဟာလေးတွေကိုပြည်သူပြောင်းလောက်သွားကြတာရုံးရကြတယ်။မပွေးမကြောက်မဟုတ်မကြောက်ကြလက်ချစုယူပြီးတော့လောက်ထားတာတသက်သာလောက်ထားတဲ့ဟာလေးတွေစစ်စစ်ရရနဲ့အိမ်တော်စစ်ကောင်စီတပ်တွေကကြေးရည်တွေကိုစစ်ကြောင်းတို့ဝင်ရောက်လာတဲ့အချိန်ဒေသခံတွေကဘေးလွယာကိုကိုလိုယုံထွက်ပြေးခဲ့ရတဲ့အတွက်မပျက်စီးမတည်နိုင်တာမရှိဘဲအားလုံးမိအောင်ဆုံးရှုံးခဲ့ရတယ်လို့ဆိုပါတယ်။မပျက်စီးမကိုအဟုတ်ကိုမရလိုက်ပါဘူးကွ။အုတ်ခွန်စလောင်းမပြင်းရစား။အုတ်ခွန်စလောင်းတော့မရလိုက်ပါဘူးပြောရတယ်။ကြံရစားပါလက်တော့သူ။ဗကားရရစားမမှန်တော့ပါဘူးကွ။နေရထိုင်ရတာလေ။အဲ့လိုဘဝအချင်းတွေကိုရောက်သွားတော့လား။ကြည်တီကျက်တဲ့ကိုဖြစ်သွားတော့လားကွ။စစ်ကောင်စီတပ်တွေကကြေးရွာတွေကိုစစ်ကြောင်းထိုးပြီးမိရှို့ဖျက်ဆီးခဲ့တဲ့အချိန်နေအိမ်တွေနဲ့300ပစ္စည်းတွေမိရှို့ဖျက်ဆီးခဲ့ရုံနဲ့မကဘဲတောက်ရည်တွင်းတွေကိုလည်းတောက်သုံးလုံးမရအောင်ဖျက်ဆီးခဲ့တဲ့အတွက်လက်ရှိမှာတော့တောက်သုံးရည်တော့မရှိတော့ဘူးလို့ပြောပါတယ်။ကြာမှုကောင်လို့ရေတက်စရာရေတွေးကြမှုကြာမှုတော့ကောင်လို့တော့ပွေကပေးသွားတာရေရက်တက်စဲဟေးတို့ဆောင်ကားတာကောင်လို့တလည်းမမမကြအောင်လုပ်သွားတာနော်ဆံပိုင်းလေပါတဲ့အကုန်လုံးထားရသောင်းနဲ့တို့မဲစဲချိန်မရဘူးကိုယ်နေအကုန်လုံးရှိတဲ့အထိုင်ကလေးပါတဲ့အကုန်လုံးတို့မဲလောက်သွားတာအကုန်လုံးတို့ရဲ့အဲ့ဒီလိုမိရှုခံခဲ့ရတဲ့ကြေးရလေးရကပြည်သူတွေကိုမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ကဦးဆောင်ပြီးလူတန်းမှုတွေရှိခဲ့ပေမဲ့လက်တလုံးမှာတော့နေအိမ်တွေမိရှုခံခဲ့ရတဲ့ဒေသခံတွေကလိုအပ်ချက်တွေရှိနေတယ်လို့ဆိုပါတယ်ခင်ဦးမြို့နယ်အတွင်းမှာစစ်ကောင်စီကအာဏာသိမ်းပြီးချိန်မှစလို့2023ခုနှစ်ဖေဖော်ဝါရီလကုန်ထိမိရှုခံခဲ့ရတဲ့အင်ဂျီ3900ဝန်းကျင်ထိရှိပြီးလူဦးရေ2000ဝန်းကျင်အိုးမဲ့အိမ်မဲ့မိဘတို့ကကြုံနေရတယ်လို့ဒေသကူညီရေးအဖွဲ့ထံကစီးနေရသိရပါတယ်ကျွန်တော်အောင်ခန့်ပါတရုတ်ဘက်ကနေထိုင်ခွင့်တည်တန်းကုန်ပြီဖြစ်တဲ့မြန်မာနိုင်ငံသားတွေကိုနေထိုင်ခွင့်အထောက်အထားတွေတည်တန်းပြန်တိုးထားဖို့ WeChat လူမှုကွန်ရက်ကနေအတိပေးကြေညာထားကြောင်းတရုတ်ဘက်ကရောက်တဲ့မြန်မာနိုင်ငံသားတွေစီကနေသိရပါတယ်လက်ရှိကိုနေတဲ့ဒေသပိုင်းရဲစခန်းမှာနေထိုင်ခွင့်တည်တံသွားတိုးရမှာဖြစ်ပြီးတော့ယူနန်ပြည်နယ်တဟုတ်ခရိုင်တွင်းမှာပါပဲလို့ရွှေလီမာနေထိုင်တဲ့မြန်မာနိုင်ငံသားလူငယ်ရှင်တဦးကဆိုပါရယ်အဲ့ဒီမှာအတိပေးကြေညာစာမှာတရုတ်နိုင်ငံမှာရှိတဲ့တည်တံကုန်ဆုံးသွားတဲ့မြန်မာနိုင်ငံသားတွေလာမယ့်မေလ31ရက်နေ့မတိုင်ခင်နေထိုင်ခွင့်တည်တံတိုးထားရမှာဖြစ်ပြီးတော့မေလ31ရက်နေ့နောက်ပိုင်းနေထိုင်ခွင့်တည်တံကုန်ဆုံးသွားတဲ့မြန်မာနိုင်ငံသားတွေအနေနဲ့တရုတ်နိုင်ငံမှာဆက်လက်နေထိုင်ရင်တရုတ်နိုင်ငံပြည်သူ့လုံခြုံရေးအေဂျင်စီကမြန်မာနိုင်ငံသားတွေကိုအတင်းကျပ်ပြည်နယ်နယ်ပေးမှဖြစ်ကြောင်းဖော်ပြထားပါတယ်။တရုတ်ဖက်ချမ်းမှရောက်နေတဲ့မြန်မာနိုင်ငံသားတွေအနေနဲ့ကိုဗစ်ကပ်ရောဂါကာလအတွင်းကိုဗစ်စီကံသတ်မှတ်ကန့်သတ်ချက်တွေကြောင့်တည်တန်းတိုးလို့မရဖြစ်ခဲ့တာလို့ဆိုထားပါတယ်။အထောက်အထားအသစ်ပြုလုပ်ပြီးရင်တော့တရုတ်နိုင်ငံကိုပြန်လည်ဝင်ရောက်လို့တဲ့မြန်မာနိုင်ငံသားတွေအနေနဲ့လည်းနှစ်နိုင်ငံနယ်စပ်ဂိတ်သက်ဆိုင်ရာဝင်ထွက်ပေါက်လုံထုံးလုံနည်းတွေကိုဖြတ်သန်းရမှာဖြစ်ပြီးတော့တရုတ်နဲ့မြန်မာနှစ်နိုင်ငံဘက်ကခွင့်ပြုချက်ရမှာပဲဝင်ထွက်နိုင်မှာဖြစ်တယ်လို့ဆိုပါတယ်။လက်ရှိမှာတော့မူဆယ်ခရိုင်တွင်းမှာရှိတဲ့မူဆယ်နန်ခမ်းကျူကုတ်ပန်ဆက်မြို့ကအင်တော်ဆုဆင်းရှိသူတွေကိုသာမြန်မာဘက်ကနယ်စပ်ဖြတ်ကျော်ခွင့်စောင်းနေပြုလုပ်ပေးနေတာဖြစ်ပြီးအခုလိုနယ်မြေကန့်သက်စောင်းထုတ်ပေးတာနဲ့ပတ်သက်ပြီးတော့မြန်မာဘက်ကထုတ်ပြန်စာထုတ်ပေးစီစဉ်တယ်လို့နယ်စပ်ကုန်သွယ်လုပ်ငန်းရှင်တွေကပြောပါရရှင်ရန်ကုန်တိုင်းမြို့နယ်တချို့ကစင်ကြီးဖုံးရက်ွက်တည်းရဲ့လမ်းဘေးစီဆိုင်တွေကိုစစ်ကောင်စီတပ်တွေနဲ့မြို့နယ်အုပ်ချုပ်ရေးအဖွဲ့ကဖမ်းဆီးပြီးတော့ငွေသိမ်းနဲ့ချီပြီးတော့ထမ်းရိုက်တယ်လို့စီရင်ချသူတွေကပြောပါရယ်အခုလကစတင်ပြီးတော့ရန်ကုန်မြို့အစွန်ဖျားမြို့နယ်တွေကလမ်းဘေးစီဆိုင်တွေကိုစစ်တပ်နဲ့မြို့နယ်အုပ်ချုပ်ရေးကဖမ်းဆီးပြီးဒဏ်ငွေရိုက်ခဲ့တာလို့တကုံစိတ်ကမ်းမှာစီရင်ချသူတူက DBB ကိုပြောပါရယ်တောင်ငုံမြို့နယ်မှာအခုရက်ပိုင်းအတွင်းလမ်းဘေးတက်စီဆိုင်တချို့ကိုစစ်ကောင်စီတပ်နဲ့ရဲတွေဝင်ရောက်ဖမ်းဆီးပြီးတော့အရေးယူခဲ့တာတွေရှိသလိုဒဏ်ငွေ6သိန်းတောင်းပြီးတော့ပြန်လွှတ်ပေးခဲ့တာတွေလည်းရှိတယ်လို့စီရင်ချသူတူက DBB ကိုပြောပါရယ်
ဒီလိုဖမ်းဆီးမှုတွေကြောင့်လမ်းဘေးစီဆိုင်ငယ်လေးတွေကစစ်ကောင်စီတပ်နဲ့ရဲကိုကြောက်ပြီးတော့အယောင်ခိတရက်ထားရတယ်လို့လှိုင်းသာယာမြို့နယ်မှာစီအောင်ချသူတူက TVB ကိုပြောပါတယ်ရန်ကုန်တိုင်းစီပင်နယ်နိမိတ်ပြင်ပကမြို့နယ်အများစုမှာမော်တော်ဆိုင်ကနဲ့ဆိုင်ကယ်ဘေးတွေမောင်းနှင်ကြတဲ့သူအများစုဟာလမ်းမေးစီဆိုင်ငယ်လေးတွေစီကနေပြီးတော့စီတပူးချင်းစီဝယ်ယူပြီးတော့သွားလာနေကြတာဖြစ်ပါတယ်။စီဆိုင်ငယ်တွေဟာစီဆိုင်ကြီးတွေကပန့်စ်နဲ့ဝယ်ယူထားတာတွေကိုရေတံဘူးတွေနဲ့ခွဲထည့်ပြီးတော့ပြန်လည်ရောင်းချနေကြရတာဖြစ်ပါတယ်ရှင်။ပြည်ရင်းပဲအထွတ်နှုန်းတွေရောကြနိုင်ခြင်းကြောင့်ရေရှည်မှာပဲဆေးကဆက်ပြီးတော့ကောင်းနိုင်တယ်လို့ပဲကုံတဲ့တချို့ကသုံးသပ်ကြပါတယ်။အခုနှစ်မှာစည်ရေးပြိပခါတွေနဲ့ကြက်ငွေတန်ဖိုးစာဆင်ပြီးစိုက်ပျိုးကုန်ကြဆေးတွေမြင့်တက်နေတဲ့အတွက်ကြောင့်စိုက်ပျိုးမှုနည်းလို့မြမပြည်တွင်ပဲမျိုးစုံအထွက်နှုံးရောကြခဲ့ပါတယ်။လက်ရှိမှာတော့မှတ်ပဲပဲဆင်းကုန်ပဲဒီစိန်စားတဲ့ပြိပအထက်ပို့ကုန်ပဲတွေရဲ့ဈေးတန်းကပြီးခဲ့တဲ့နှစ်တွေကထက်စံချိန်တင်ဈေးနှုန်းမြင့်တက်နေတာပါ။ရန်ကုန်ပြည်နယ်ကုန်စည်တိုင်းရဲ့ဖေဖော်ဝါရီလ၈ရက်နေ့ပေါက်ဈေးအရဆိုရင်မှတ်ပဲတဒံကို18,500ပဲဆင်းကုန်တဒံကို19,500ပေါက်ဈေးရှိပါတယ်။ပြီးကြတဲ့နှစ်ကမပဲတဒံကို12,300ပဲဆင်းကုန်တဒံကိုတော့13,000ဝန်းကျင်မှာပဲရှိခဲ့ပါတယ်။လက်တလောဒေတာတချို့မှာတော့မပဲကိုစတင်ရိတ်သိမ်းနေပြီးတော့အထွတ်နှုန်းရောကြမှုတွေလည်းရှိနေတယ်လို့ပြည်မြို့နယ်ကပဲဆိုင်တောင်သူတူကပြောပါတယ်။မပဲတစ်တွေဈေးကွက်ထဲဝင်ရောက်လာတော့မှဖြစ်ပေမဲ့ပြည်ရင်းအထွတ်နှုန်းနည်းနိုင်ခြင်းကြောင့်ရေရှည်မှာဈေးအေးနိုင်ခြင်းမရှိဘူးလို့ကုန်တွေကသုံးသပ်ထားကြတာပါ။အဓိကဝယ်လက်နိုင်ငံဖြစ်တဲ့အိန္ဒိယနိုင်ငံမှာဈေးနှုန်းမြင့်တက်နေတာကြောင့်ပြည်ရင်းဈေးနှုန်းတွေလည်းလိုက်ပြီးတော့မြင့်တက်လာတာဖြစ်တယ်လို့ဈေးကွက်ဆောင်ကြည့်သူတွေကဆိုပါတယ်။အိန္ဒိယနိုင်ငံရဲ့ပြည်ရင်းပဲဝယ်လို့အားကရှိနေပေမဲ့မြမမက်ပဲကိုအကန့်အသတ်နဲ့သာတင်သွင်းနေတာဖြစ်တဲ့အတွက်ကြောင့်အိန္ဒိယနိုင်ငံရဲ့ဈေးကွက်မှာမက်ပဲကဈေးမာနေတာဖြစ်တယ်လို့မြမကုန်သွယ်မှုမြင့်တင်ရေးအဖွဲ့ AR ကုန်သွယ်မှုဘူဌာနကဆိုပါတယ်။လက်ရှိမှာတော့အိန္ဒိယနိုင်ငံရဲ့မြမပဲတင်သွင်းမှုကအားနည်းနေပေမဲ့ရင်းနိုင်ငံရဲ့တချို့ပြည်နယ်တွေမှာတော့အခါမဲ့မိုးရွာသွန်းမှုတွေကြောင့်မပဲပျက်စီးမှုတွေရှိခဲ့ပြီးအထွတ်နှုန်းလျော့နေနိုင်တဲ့အတွက်ကြောင့်ပဲလိုအပ်ချက်ကဆက်ရှိနေုံပဲလို့အိန္ဒိယသတင်းတွေမှာရေးသားဖော်ပြထားပါဗျ။ပဲဒီစိန်ဈေးနှုန်းကလည်းတရုတ်နယ်ဇက်ဂိတ်တွေပြန်ဖွင့်လာတာနဲ့အတူဝယ်လိုအားများလာပြီးတော့ဈေးဆက်တိုက်မြင့်တက်နေပါဗျ။မန္တလေးကုန်စည်တိုင်းဈေးနှုန်းအရဆိုရင်ပဲဒီစိန်အညာ3တင်းတိတ်ကိုတော့13,500ကနေပြီးတော့16,000ကျားအယောင်းဝယ်ဖြစ်ပေါ်နေပါဗျ။ပြီးခဲ့တဲ့နှစ်ထက်တိတ်ကို3,000ဝန်းကျင်ဈေးမြင့်တက်ခဲ့ပြီးတော့တခြားပဲမျိုးစုံဈေးနှုန်းတွေကလည်းအတိအသေးဈေးမြင့်တက်လာနေတာဖြစ်ပါရဲ့ရှင်။ဒီဗီဒီယိုမြန်တန်ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်။ကျမတို့ခိုင်ပန်းနေပါ။